အားလုံးပဲမင်္ဂလာပါခင်ဗျာစကိုင်းကေဇက် channel လေးကနေပြီးတော့ကြိုဆိုလိုက်ပါရစေကျွန်တော်တို့ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အမေဆုရဲ့ကရှင်နာမည်လေးကိုဖော်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးလုပ်ပေးသွားကြပါအောင်လို့မြတ်တာရက်ခံပါတယ်ဒေါန်စန်းစကြည်ရဲ့ကရှင်နာမည်ဟာမရန်ဂျာမွန်ဖြစ်ပြီးတော့ဂျာမွန်ဆိုတာကတော့ဗမာလိုပန်းဝင်းမုံလို့အဓိပ္ပာယ်ရရှိပါတယ်1989ခုနှစ်ကရှင်ပြည်နယ်စီယုံရီခရီးစဉ်သွားခဲ့တော့ကဒေသခံကရှင်လူမျိုးတွေကရှစ်စနိုးနဲ့မြက်မြက်နုံနုံမှက်ခေါ်ခဲ့ကြတဲ့နာမည်လေးပဲဖြစ်ပါတယ်။အရှိကမရန်ဆိုတာကတော့ကရှင်လူမျိုးတွေကကရှင်မဟုတ်တဲ့လူတွေကိုခေါ်ယူမွေးစားတဲ့အခါမှာရိုးရာယဉ်ကျေးမှုအရာဂျင်းထောင်ပြီးကင်ပွန်းတက်ပေးတဲ့မျိုးနွယ်စုနာမည်ပါ။ဒေါန်စန်းစုကြည်ဟာအဆိုပါမရန်ဂျာမွန်ဆိုတဲ့သူ့နာမည်လေးကိုအင်မတန်သဘောကျနှိမ့်ဆိုင်တယ်လို့သိရှိရပြီးတော့2011ခုနှစ်တုန်းကပဲခူးတိုင်းတနက်ပင်မှာဖွင့်လှစ်တဲ့စာကြည့်တိုက်ဖွင့်ပွဲမှာလဲစာကြည့်တိုက်ကိုသူ့နာမည်ဖြစ်တဲ့အောင်စန်းဂျာမွန်နာမည်နဲ့အမတ်တရပေးခဲ့ပါသေးတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုနားထောင်ပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါရခင်ဗျာ။မင်္ဂလာရှိသောနေ့လေးဖြစ်ပါစေခင်ဗျာ။